အခုအလုံသမားဆန္ဒပြမှုဖြစ်ပွားနေတဲ့စပယ်ပွဲအထည်ချုပ်စစ်ရုံဟာတရုတ်ပိုင်စစ်ရုံတရုံဖြစ်ပြီးအလုံသမား900ကျော်ရှိတဲ့စစ်ရုံဖြစ်ပါတယ်ပြီးခဲ့တဲ့တနင်္လာနေ့ညနေကတည်းကစပြီးအခြေခံလာစာတူးမြင့်ပြီးရမှန်ချင်း9000ထပ်တူးပြီးတနင်္ဂနွေနေ့ကိုပိတ်ရဲဖြစ်သတ်မှတ်ပြီးစတဲ့အချက်13ချက်ကိုတောင်းဆိုခဲ့ကြတာပါရှင်လန်းစာ3000ပေါ့နော်ရှင်လန်း3000ရေလောကက3000လောက်ပဲအာကျွန်တော်လင်ပေါ့နော်လောကက9000လောက်ဓာတ်ပုံရှိဖို့ပြောလို့ရှင်လည်းပဲဆဘာစိတ်ပေါ့ဆဘာစိတ်3000ဆဘာစိတ်တောင်းတာပေါ့နော်ဟုတ်ကဲ့ပြောရှင်လည်းပဲဒီဘယ်လိုလဲတက်ကြည်အဲကျောက်ကတမှုတက်ကြည်နဲ့ချောရတာပေါ့နော်တက်ကြည်တီးဖို့ဒီလုံးကပ်ပေးဖို့ပေါ့နော်ပြောလို့ရှင်လည်းပဲ OTG တိုးမြင့်ပြီးပေါ့ဒါပါပဲဒီနေ့အင်္ဂါနေ့မနက်ပိုင်းအထိစေယုံတာဝန်ရှိသူတို့နဲ့ညှိနှိုင်းမရသေးတာကြောင့်လူသမား900ခန့်ဟာစေယုံရှိမှာဆက်လက်ဆန္ဒပြနေခဲ့ကြပါတယ်အထင်ကတော့ဈေးလုံးမတူဘူးဘယ်ပေါ်ဘယ်ပေါ်တော့ဟုတ်တယ်လက်ခံရခန့်တယ်အခုနောက်ဆုံးအချိန်မှာတော့အလုံသမားကောင်းဆောင်9ဦးကိုအလုံရှင်နဲ့အလုံသမားဦးကြီးဌာနတို့ကခေါ်ယူညှိနှိုင်းနေစေဖြစ်ကြောင်းသိရပါတယ်ခင်ဗျာမရှိဘူးဆိုတာတက္ကသိုလ်ဆက်ကိုဖြစ်တဲ့အတွက်ခြေခံလာတာလုံးဝမရှိဘူးအကြောင်းရေးလိုက်ပါဆက်ပါတယ်ခင်ဗျာခင်ဗျာဒီကဘလို့နှမတို့တိုင်းမဲ့ပေးမှလည်းပြောအဲ့ဒါ6လတစ်ချိန်ကျိုးခိုင်းမယ်6လတစ်ချိန်ကျိုးခိုင်းမယ်ဒေးကြီးကရင်တော့တစ်ခါလုံးတော့ပယ်ချလိုက်မယ်ပယ်ပါတော့မြတ်ဆောင်မရဲ့3000တော့ဘာလဲပဲဦးဆိုလို့ကြာအထက်မရှိတဲ့ခါကြာလို့ရှင်ဘယ်လိုလုပ်လဲကျွန်တော်ကျော်တင်မင်းသတင်းပြပို့တော့ပါ